တခေတ်တခါကစနေရီကိုမြန်မာပြည်မှာကိုယ်တိုင်ထုတ်လုပ်ပြီးရောင်းချခဲ့တဲ့မစ်ကွစ်အန်ကုမ္ပဏီလီမိတက်ဆိုတဲ့အကြောင်းပြောချင်ပါတယ်။စနေရီဆိုတဲ့အရာဟာဟိုခေတ်ကတကယ်ကိုပတ်စံချမ်းသာလာတဲ့လူကိုယ်နဲ့အင်ဂျီတွေအရာရှိကြီးတွေအင်ဂျီတွေမှာအလားဆင်ထားတဲ့ပစ္စည်းတစ်ခုလို့ဖြစ်ပါတယ်။အဲ့ဒီပစ္စည်းတွေကိုလာပြီးတော့မြန်မာပြည်မှာကိုယ်တိုင်ထုတ်လုပ်ရောင်းချခဲ့တဲ
Chagare, Misquith and Comlima Pulayan Chagare, Pianone, Chaturia Pisimia, Toro Pianchi Yang Chara Konaji Kushikebari, Gita Konajibo, Tonsha Konasanga Gunega, Indiana Madrama, Sutton Polagare, Charles and William Misquithoha, Throw a Sibai Long at Kupi Vilini Jama, Master W.F. Misquith Kude, Longzon by Sankebari. ထောင်ရှက်80ခုမှာရန်ကုန်မှာရှုံးခွဲဖွင့်လှစ်ခဲ့ပြီးမစ္စတာအာဗီမစ်ကုတ်ကွယ်လွန်ချိန်မှာမန်နေဂျာဖြစ်တောင်ယူခဲ့တဲ့တာဖြစ်သူမစ္စတာအော့စကာမစ်ကုတ်ကအမွေစခန်ရရှိခဲ့ပါတယ်။ရန်ကုန်မှာဖွင့်လှစ်ပြီးမကြာမီမှာမန္တလေးရုံးခွဲဆက်ဖွင့်ခဲ့ပြီး1996ခုဆောပိုင်းမှာပြည်ဦးမြင့်တော်မှာလုပ်ငန်းတိုးချဲ့ပြီးထပ်မံဖွင့်လှစ်နိုင်ခဲ့တယ်။ဒီလုပ်ငန်းထူးခြားချက်
ပြည်နယ်ထုတ်လုပ်တဲ့ကမ္ဘာကျော်စစ်အုပ်တွေကိုတွားရောက်လည်လာပြီးလိုအပ်တဲ့လေးလာမှုတွေသိမ်ယူခဲ့ပါတယ်မြန်မာနိုင်ငံရာသီဥတုနဲ့ကပ်ညီမှုရှိပြီးအင်္ဂလန်လောက်ပြည်နယ်တွေနဲ့မတူညီတဲ့တာရှိငံနဲ့ပြည်နယ်တွေကိုမြန်မာပြည်တွင်းမှာပဲထုတ်လုပ်ပြီးတော့ရောင်းချခဲ့ပါတယ်ဘာမှမော်တဲ့ပြည်နယ်တွေဟာမစ္စတာမစ်ကွတ်ရဲ့ငြိမ်သက်မြတ်မှုရဲ့အဓိကရတဲ့ထက်ကတစ်
ပီယနိုပြုလုပ်သူအများအပြားကိုကိုယ်တိုင်ခန့်အပ်ထားပြီးပိုက်အော်ကင်နေစနေရီနေ့တခြားတူရီယာတွေပြုလုပ်တည်ဆောက်မှုအတွက်လိုအပ်မှုရှိတဲ့ကျွမ်းကျင်ဝင်အားလုံးခန့်ထားခဲ့ပါတယ်။ရောင်ပြခံကိုကျယ်ဝင်းနဲ့2021ခုနှစ်အောက်မှာတည်ထောင်ထားပြီးအဆိုပါရှိုးမှာပီယနိုပါဝင်နာမည်ကြီးတူရီယာထုတ်လုပ်သူတွေရဲ့တူရီယာအများအပြားစုစည်းပြသထားပါတယ်။အထူးသဖြင့်ကမ္ဘာကျော်တစ်စိတ်တွေဖြစ်တဲ့ဘ
ပြသထားပါတယ်။ဒါပြင်လန်ဒန်နယူးဘွန်းလမ်းမှာရှိတဲ့အော်ကက်စထရာကုမ္ပဏီမှအထူးတည်ဆောက်ထားတဲ့ပလန်နိုလက်စ်နဲ့ဆန်ယာတီတူတွေအတွက်အသုံးဆောင်ရတဲ့နောက်ဆုံးတော့တစ်ဆန်ကိုလည်းမြင်တွေ့ရမှာဖြစ်ပါတယ်။မစ္စတာအော့စကာမစ်ကူဒီရဲ့ဂီတလက်တန်နဲ့တွေ့ရပစ္စည်းများပြုလုပ်ရောင်းချခြင်းကိုအဲ့ဒီခေတ်အခါကမြန်မာပြည်မှာလူပိအရေးများလာပြီးတူရီယာရဲ့ရောင်းချမှုနဲ့ပတ်သက်ပြ
Tanzong Limit Doria, Ogin, Dika Kedu Pitlo, Mimanang a Yango Mumashide, Rangon, Cathedral, Pia Jongi Male, Nabong Naseja, Ogin Digabadi, Duhami Mabi Mat Udo, Wayo Piso Dupi, Lana Shi Gida Colle, somewhere Piso Omi Bina Pima, Do Yet Siva Lungango, Gida let the Sane Lunga Pier, Pida, Jongle Gavido, Shane Tidai, Indian Angama. Misquith and Company Limited Jihadation is empty body. Nemanayama Shida, Misquith and Company Limited Jihadro, Jesse Dobby Party.